မင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့မြဝင်တင်ဆက်ပေးမှာတော့24ပစ္စည်းအကျဉ်းနဲ့ပါဠိပဲဖြစ်ပါတယ်ခင်ဗျာတောင်းထားတဲ့မိတ်ဆွေတို့အတွက်မြဝင်တင်ဆက်ပေးခြင်းဖြစ်ပါတယ်ကျွန်တော်မိတ်ဆွေတွေညီကောင်မောင်နှမတွေခုနှစ်သားသမီးတွေအားလုံးပဲအသုံးလုံးရင်အသုံးချလို့ရအောင်ကျွန်တော်ပြန်လည်မြဝင်တင်ဆက်ပေးခြင်းမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့24ပစ္စည်းအကျဉ်းနဲ့အဓိပ္ပာယ်လေးပေါ့နော်ဟေတုပစ္စယောအရမဏပစ္စယောအဓိပတိပစ္စယောအနန္တပစ္စယောတမန္တရပစ္စယောတဟဇာတာပစ္စယောအညမညပစ္စယောနေတရပစ္စယောဥပနေတရပစ္စယောပုဇာတာပစ္စယောပဇဇာတာပစ္စယောအာတေဝနာပစ္စယောကမ္မပစ္စယောဝိပါကပစ္စယောအဟာယပစ္စယောဣန္ဒိယပစ္စယောဇာနာပစ္စယောမဂ္ဂပစ္စယောတံပြုတ်တာပစ္စယောဝိပြုတ်တာပစ္စယောအတ္တိပစ္စယောနတ္တိပစ္စယောဝိကာတာပစ္စယောအဝိကာတာပစ္စယောတိနောရိယ24ပစ္စည်းရဲ့အဓိပ္ပာယ်အကျဉ်းပေါ့နော်ဒီပြအကျဉ်းရောဟေတုပစ္စယောအရင်းခံအကြောင်းဖြစ်၍ကျေးဇူးပြုတတ်သောတရားလောဘဒေါသမောဟအလောဘအဒေါသအမောဟအရမဏပစ္စယောအာယုံပြည့်ပြည့်ဖြစ်တတ်သောကျေးဇူးပြုတတ်သောတရားရူပယုံတရားယုံခန္ဓာယုံရတ္တယုံဖောဒဘတယုံဓမ္မယုံအဓိပတိပစ္စယောအကြီးမှုခေါင်းဆောင်ဖြစ်၍ကျေးဇူးပြုတတ်သောတရားစန္ဒဝရိယစိတ်တဝိမန္တပညာအနန္တယပစ္စယောအခြားမဲ့ဆက်တိုက်ဖြစ်၍ကျေးဇူးပြုတတ်သောတရားတမန္တယပစ္စယောကောင်းစွာအခြားမဲ့ဆက်တိုက်ဖြစ်၍ကျေးဇူးပြုတတ်သောတရားတဟဇာတပစ္စယောအတူတကွဖြစ်၍ကျေးဇူးပြုတတ်သောတရားအညာမညာပစ္စယောအချင်းချင်းအပြန်အလှန်ကျေးဇူးပြုတတ်သောတရားနေတယပစ္စယောမိယာဖြစ်၍ကျေးဇူးပြုတတ်သောတရားဥပနေတယပစ္စယောအာကြီးသောမိယာဖြစ်၍ကျေးဇူးပြုတတ်သောတရားပုရိဇာတပစ္စယောရှေ့မှဖြစ်၍ကျေးဇူးပြုတတ်သောတရားပစ္စဇာတပစ္စယောနောက်မှဖြစ်၍ကျေးဇူးပြုတတ်သောတရားအာတေဝနာပစ္စယောမိဝဲထုံရဖြစ်၍ကျေးဇူးပြုတတ်သောတရားကမ္မပစ္စယောကုသကံအကုသကံစေနာဖြင့်ကျေးဇူးပြုတတ်သောတရားဝိပါကပစ္စယောအကျိုးဖြစ်၍ကျေးဇူးပြုတတ်သောတရားအဟာရပစ္စယောယုံနံအဟာရဖြင့်ထောက်ပံ၍ကျေးဇူးပြုတတ်သောတရားဣန္ဒိယပစ္စယောဆိုင်ရန်ကိစ္စများ၌အစိုးရခြင်းဖြင့်ကျေးဇူးပြုတတ်သောတရားဇာနာပစ္စယောစူးစူးဆန်းဆန်းနှင့်စန့်ကျင်ဘက်ကိုဖြည့်ဆည်း၍ကျေးဇူးပြုတတ်သောတရားမဂ္ဂပစ္စယောလမ်းဖြည့်၍ကျေးဇူးပြုတတ်သောတရားသမယုဒ္ဒပစ္စယောတသာတည်းရှင်ဘက်ဖြည့်၍ကျေးဇူးပြုတတ်သောတရားဝိပယုဒ္ဒပစ္စယောမရှင်ဘက်ကျေးဇူးပြုတတ်သောတရားအတ္တိပစ္စယောရှိပြီးဖြည့်၍ကျေးဇူးပြုတတ်သောတရားနတ္ထိပစ္စယောမရှိဘဲကျေးဇူးပြုတတ်သောတရားဝိကာတပစ္စယောကင်းရင်ကျေးဇူးပြုတတ်သောတရားအဝိကာတပစ္စယောမကင်းမဲကျေးဇူးပြုတတ်သောတရားပဲဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့24ပစ္စည်းကိုအမြဲတမ်းချုပ်ဖောက်ပွားများတဲ့မိတ်ဆွေတွေက24ပစ္စည်းကိုအမြဲတမ်းချုပ်ဖောက်ပွားများတဲ့မိတ်ဆွေတွေကအရက်၄မျက်နှာအရက်၈မျက်နှာမှာဘယန်တွေကိုကာတာစီပေးထားတဲ့ဟန်တာနိုင်တဲ့တခိုးဓမြယံတွေကကင်းဝင်စေတဲ့မကောင်းသောတဲ့ယံကင်းဝင်စေတဲ့အောက်လန်းပညာလေးသုံးကဝေအောက်လန်းပညာနဲ့မကောင်းသောပညာနဲ့လောက်ကျန်ခံရသူမှကင်းဝင်စေပါတယ်အဲ့လိုမကောင်းသောပညာတွေမကောင်းသောအတိုက်ခိုက်နဲ့ကိုယ်လာလို့လို့ရှိရင်လည်းတံမြန်စေတယ်ကာကွယ်နိုင်စေတယ်အစွမ်းထက်တဲ့24ပစ္စည်းပဲဖြစ်ပါတယ်ကျွန်တော်မိတ်ဆွေတွေမိနေမိတ်ဆွေတွေရုပ်ဖွဲ့နိုင်ပါတယ်မရသေးတဲ့မိတ်ဆွေတွေရုပ်ဖွဲ့ပွားများနိုင်ပါတယ်ရပါသားမိတ်ဆွေတွေလည်းနော်နေ့တိုင်းအဆက်မပြတ်ရုပ်ဝတ်ပွားများပါလို့ကျွန်တော်တိုက်တွန်းလိုပါတယ်ညကြည်ရှုနားဆင်ပေးတဲ့အတွက်အားလုံးထူးကျေးဇူးတင်ပါတယ်မိတ်ဆွေအားလုံးပဲဘေးရန်နဲ့ကင်းရှိပြီးအနာကင်းဘေးကင်းပါစေသွားလန်းတာလို့လာလန်းဖြောက်ကြပါစေဘေးရန်နဲ့ကင်းရှိပြီးစိတ်ချမ်းသာကိုယ်ချမ်းသာရှိကြပါစေခင်ဗျာ